တဘာဝဘေးအန္တရာယ်ကြားရောက်ရာနေရာတွေကိုကူညီစောင့်ရှောက်ဖို့အမိန်ဆောင်ဆိုင်စရာမလိုတာကြောင့်အချိန်မရွေးအကူအညီတောင်းခံနိုင်တယ်လို့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောင်ကိုကလည်းပေးပို့ထားတာပါခင်ဗျာလက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရေကြီးရေလျှံရေလွှမ်းနစ်မြုပ်မှုတွေကြောင့်ပျက်စီးဆုံးရှုံးမှုတွေအိုးမဲ့အိမ်မဲ့ဖြစ်ပေါ်မှုတွေကိုအ мян ဆုံးနဲ့အထူးရောက်ဆုံးကူညီကယ်ဆယ်ဆောင်ရှောက်နိုင်ဖို့အတွက်မြို့သားတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဆွေးနွေးပွဲတရက်ကိုဒီကနေ့ပြုလုပ်ခဲ့ပါတယ်။နေပြီးတော့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနမှာပြုလုပ်ခဲ့တဲ့ဒီပွဲကိုဒုသမ္မတဟင်နရီဘန်ထီယူနဲ့ပြည်နယ်နဲ့တိုင်းဒေသကြီးကဝန်ကြီးချုပ်တွေဌာနဆိုင်ရာအသီးသီးကတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြပါတယ်။ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကတဘာဝဘေးအန္တရာယ်ကြုံတွေ့လာရသူတွေကိုကူညီကယ်ဆယ်ဆောင်ရှောက်နိုင်ဖို့အတွက်ပြည်နယ်နဲ့တိုင်းဒေသကြီးကအစိုးရဖွဲ့အနေနဲ့ဆက်သွယ်ဆောင်ရွက်နိုင်တဲ့အကြောင်းကိုတော့အခုလိုပြောဆိုခဲ့ပါတယ်ကျွန်တော်တို့တက်မလို့အနေနဲ့ကတော့အမိတ်ဆောင်ပြရမလို့ပဲနဲ့သဘာဝဘေးအန္တရာယ်ကျရောက်တယ်လို့သိရတယ်ဆိုရင်အဲ့ဒီတက်ရင်တက်ဖွဲ့တယ်သွားရောက်ဒီနေပြည်သားဖြစ်တော့အမိတ်ဆောင်ပြရဖို့တရင်းဖို့တော့ပြေဖို့ပါအဲ့ဒီတိုင်းနဲ့ကျွန်တော်တို့တက်ပြီးဆောင်ရွက်ရှိပါတယ်ဒီမှာတော့ဒီနေ့ဓာတ်ရည်လာယူရုံများပါတယ်ဆိုရင်ကျွန်တော်တို့ဘက်ကဆောင်ရွက်ပြနေတယ်ဒီပြည်ပြကျွန်တော်မှာတက်မလို့ရရဆိုသေုံပြေပေါ်အစီရှိပါကံလာတော့တစီရှိပါတယ်မြေပြင်တော့တစီရှိလို့လိုက်ရင်တော့ခံတဘာဝဘေးအန္တရာယ်ကြောင့်ကနအူးတင်ပြလာတဲ့ပျက်စီးဆုံးရှုံးမှုတွေဟာဖောင်းပါနေတာတွေကိုတွေ့ရှိခဲ့ရတာကြောင့်သတိပြုနိုင်ဖို့ကလည်းသူကအကြံပြုပြောဆိုခဲ့ပါတယ်။ယခုရပိုင်းဟာဒီရေတက်ရက်ဖြစ်နေတာကြောင့်မြန်မာပြည်အထက်ပိုင်းကစီးဆင်းလာတဲ့မိုးရေ၊မြေရေ၊ချောင်းရေတွေဟာမြန်မာနိုင်ငံအောက်ပိုင်းဖြစ်တဲ့အေရဝတီတိုင်းဒေသကြီးကိုထောက်ပြီးရေကြီးမှုတွေဖြစ်ပေါ်လာနိုင်တာကြောင့်စိုးရင်ရတဲ့အကြောင်းနဲ့ကြိုတင်ပြင်ဆင်ထားမှုအပိုင်းကိုတော့အေရဝတီတိုင်းဒေသကြီးဝန်ကြီးချုပ်ကအခုလိုပြောဆိုခဲ့ပါတယ်။အားလုံးကခုနမန္တလေးတက်ရက်ပြောသွားတယ်။အေရဝတီတက်ရက်တော့ခါစီးခါမှာပဲဆိုတဲ့အတိုင်းအခုပြန်သွားမှဘယ်အထိဖြစ်နေပြီလဲဆိုတော့သိမှာ။အော်တရင်ကတော့ပို့တယ်ပို့နေတဲ့ခါကျတော့ငါတို့ဆွေးရင်ကရေသေးနဲ့ရေဓာတ်ဆိုတာရှိတယ်အခုကရေဓာတ်ရေဖြစ်နေတဲ့ကြောင့်လို့ပင်လယ်လေးကိုဆေးဝေးမယ်အစားငါတို့ပင်လယ်ကကြီးပိတ်ထားတဲ့အတွက်ကြောင့်လို့ငါတို့တော်တော်လေးခိုင်းရမယ်လို့ယူဆတယ်ဒါပေမဲ့လို့တိတိကျကျတော့မသိသေးဘူးလေအခုကြောင်မလို့ excited ဖြစ်နေတယ်ဗာပြင်ထားလဲအခုပြန်မှလောက်ပါမယ်ဟိုမှလည်းအကုန်လုံးပြင်ထားပြီအကုန်လုံးသဲအိတ်တွေပါတယ်အကုန်လုံးမှဟိုငကိုမလာခင်နေ့ကလောက်ထားပြီးတာတာပေါ်တွေမှာပေါ့နော်တာတာတွေမှာရေကားတာတွေလေအဲ့ဒီအပေါ်မှာသဲအိတ်တွေအစင်းလေးအစင်းလေးအစင်းလေးအကုန်လုံးနော်ပေါင်းနဲ့ချီပြီးတော့ယူထားပြီးပြီအဲ့ဒါဘယ်လောက်မြင့်တက်လာမလဲဆိုတာငါတို့မသိဘူးလေအရာဝတီတိုင်းဒေသကြီးအတွင်းကဒီတရဲလက်ပုတ်တာမော်လမြိုင်ကျွန်းညောင်မြပန်းတက်နော်ဝါခဲမှာစတဲ့မြို့တွေကကျွေးရပေါင်း369ရွာကယူလန်းခံရနိုင်ွယ်ရှိတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနအရေးပေါ်အခြေအနေစီမံခန့်ခွဲမှုဘဟုဌာနကသိရတာပါလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနရဲ့စည်ရင်းစရာအရာပြည်နယ်နဲ့တိုင်းဒေသကြီး6ခုမှာဇူလိုင်လ15ရက်နေ့ကနေဩဂုတ်လ3ရက်နေ့အထိရေပေးဖြစ်ပွားမှုကြောင့်အင်ဂျီ38,669အိမ်ပျက်စီးဆုံးရှုံးခဲ့ပြီးအိမ်ထောင်စု4,658စုကလူဦးရေ13,252ဦးရေပေးကြုံတွေ့နေရတယ်လို့သိရပါတယ်ကျွန်တော်အောင်ကိုကိုလည်းနေပြီးတော့သတင်းပို့ထားတာပါ